ချစ်ကလေးစားအပ်ပါသောဓမ္မမိတ်ဆွေညီကိုမောင်မများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပြီးကိုစိတ်နှပြကျမ်းမာချမ်းသာမှုကြပါစေလို့ရှေးဥစွာနှုတ်ခွန်းဆက်တရင်နဲ့ဆုတောင်းမြတ်တာပို့သလိုက်ပါတယ်။အခုလိုအွန်လိုင်းကနေကျွန်တော်ရဲ့တရားသီတနာတော်ကိုနားတော်တာဆင်ကြတဲ့အတွက်ကြောင့်လည်းပဲအထူးပဲကျေးဇူးတင်ပါတယ်။ဒီကနေ့ကျမ်းနာမဲ့သတင်းစကားပေါ်မှာဖျားရှင်ကောင်းကြီးတွန်းလောင်းချပေးဖို့ခဏလေးဥညွံ့ပြီးတော့ဆုတောင်းကြပါစို့ထက်ကောင်းငယ်ပွင့်၌ရှိတော်မူသောဖဖျားကိုရရှင်အထူးကျေးဇူးတင်ပါ၏ကိုရရှင်ထမှန်၍ပေးသနာတော်မူသောဤနှစ်သက်အတွက်ကိုရရှင်အထူးကျေးဇူးတင်ပါတယ်အခုချိန်မှာဆက်လက်ပြီးကြားနာမယ်ဖြစ်တဲ့နန္ဒရာဝတ်သတင်းစကားအားဖြင့်လည်းပဲတာမလို့ရောက်စီတိုင်းအတွက်ဝင့်ကျင်ခွန်အားတိဆောက်စရာဖြစ်နိုင်ဖို့ရန်မဆပေးပါမိအကြောင်းမြတ်တော်မူသောသခင်ခရစ်တော်၏မဟာနာမတော်မူပြီး၍ယိုသေးစွာဖြင့်ဆုတောင်းဆက်ကအနံ့ကြပါသည်ဖာဗျာအာမင်ဒီကနေ့ကြားနာမယ့်သတင်းစကားရဲ့ခေါင်းစဉ်ကတော့ဖျားသခင်ဤလူများကဲတင်ချင်းခံရပြီဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အဓိကစာချက်ကိုတော့ဟေရှာယအနာဂတ်ကျမ်းအခန်း49အငယ်25မှာဖော်ပြထားပါတယ်သာဝရဖျားမိန်တော်မူသည်ကအကယ်စင်စစ်အာကြီးသောသူသိမ့်သွားသောလူတို့ကိုယူရမည်။ကြောင်းမဲ့ဖွဲ့သောသူလူယူရဥစ္စာကိုနှုတ်ရလိမ့်မည်။အကြောင်းမူကားသင်နှင့်ယံတွေ့သောသူကိုငါသည်ယံတွေ့၍သင်ဤသားတို့ကိုကဲ့တင်မည်ဆိုပြီးတော့ဖော်ပြထားတာတွေ့ရှိရပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဒီကနေ့လူတွေကိုအကာအကွယ်ပေးထားတဲ့ဥပဒေတွေကိုဖျားသခင်ရဲ့ပညတ်တော်ကိုလိုက်လျှောက်တဲ့သူတွေစီကနေရုပ်သိမ်းလိုက်တဲ့အခါနေရာတချို့မှာဖျားသခင်ရဲ့ပညတ်တော်ကိုလိုက်လျှောက်တဲ့သူတွေကိုဖျက်ဆီးမှုရန်အတွက်လှုပ်ရှားမှုတွေဟာဇက်တိုက်ဖြစ်ပေါ်လာလိမ့်မယ်အမိတ်ဒီဂရီသတ်မှတ်တဲ့အချိန်နီးလာတာနဲ့အမျှလူတွေဟာသူတို့မုန်းတဲ့အသင်းအဖွဲ့ကိုအမြင့်ကနေလန်ဖို့လူဝက်ပူပေါင်းကြံစီကြမယ်တညာချင်းမှာပဲသဘောထားကွဲလွဲပြီးပြစ်တင်ကန့်ကွက်တဲ့အတန်တွေလုံးလုံးတိတ်ဆိတ်သွားစေဖို့ယတိပြစိတ်ပိုင်းဖြတ်ထားကြမယ်။ဖျားသခင်ရဲ့သားသမီးတချို့ဟာထောင်ထဲမှာချချင်းခံရတဲ့အချိန်တချို့ကတော့ဝေးလံလာတဲ့တောတောင်တွေမှာပုန်းအောင်နေရတဲ့အချိန်နေရာတိုင်းမှာလက်နက်တွေကိုကင်ဆောင်ရတဲ့လူစုတွေဟာစိုးတဲ့ကောင်းကင်တမန်တွေတိုက်တွန်းခြင်းကြောင့်ဖျားသခင်ရဲ့သားသမီးတွေကိုအသေးတတ်ဖို့ပြင်ဆင်နေတဲ့ဒီအချိန်မှာဖျားရဲ့သားမီးတွေဟာဖျားသခင်ထံကနေအကာအကွယ်ရဖို့ဆုတောင်းနေကြပါတယ်။ဘာပဲဖြစ်ဖြစ်ဖျားသခင်ရဲ့သားမီးတွေဒုက္ခရဲ့အဆုံးကိုရောက်တဲ့အချိန်မှာဤသေးလရဲ့ဖျားသခင်ဟာမိမိရွေးချယ်တဲ့သူတွေကိုကယ်လွတ်ဖို့ရန်အတွက်ကြားဖြတ်ပြီးဝင်ရောက်ကာဝယ်ပေးပါလိမ့်မယ်။လူဆိုးတွေဟာမိမိတို့ရဲ့အောင်မြင်ခြင်းတွေလောင်ပြောင်ခြင်းတွေကျိန်ဆဲတဲ့အော်တန်တွေနဲ့စုပြုံပြီးတော့မိမိတို့ရဲ့သားကောင်တွေထံကပြေးသွားလူဆဲအချိန်မှာပဲညအမောင်ထက်ပိုပြီးနှက်တဲ့အမောင်တို့ကြီးဟာမြေကြီးပေါ်ကိုကြာရောက်လာလိမ့်မယ်အဲ့ဒီအချိန်မှာဖျားသခင်ကပလင်တော်ကနေဘုံရောင်ချီနဲ့တောက်ပတဲ့တက်တန့်ရောင်ဟာကောင်းငင်ကနေပေါ်လာပြီးတော့ဆုတောင်းနေတဲ့လူစုတစ်ခုချင်းစီကိုဝိုင်းရံထားလိမ့်မယ်ဒေါသထွက်နေတဲ့လူတို့ကြီးဟာရုပ်တရက်ရတ်တန့်သွားမယ်သူတို့ရဲ့လောင်ပြောင်းတာဟာလဲတိတ်ဆိတ်သွားပြီးတော့သူတို့ရဲ့တပ်ဖြတ်ခြင်းနဲ့စိတ်ဒေါသတွေဟာလဲမေ့သွားကြလိမ့်မယ်သူတို့ဟာကြောက်မဲ့ပွဲရာစိတ်ဒုက္ခတွေနဲ့ဖျားသခင်ရဲ့ brain ရင်အမတ်သားကိုပြေးကြည့်ပြီးတော့အင်မတန်မှပြင်းထန်လွန်းတဲ့ဖျားသခင်ရဲ့တောက်ပတဲ့ဘုံရောင်ကြီးကနေအကာအကွယ်လိုလားနေကြတယ်အဲ့ဒီအချိန်မှာဖျားသခင်ရဲ့သားသမီးတွေကတော့ရှင်းလင်းตาရတဲ့အတန်နဲ့အထက်ကိုကြည့်ပါဆိုတဲ့အတန်ကိုကြားရပြီးတော့မိမိတို့ရဲ့မျက်စိနဲ့ကောင်းငင်ကိုမျှော်ကြည့်တဲ့အခါမှာသူတို့ဟာဂတိတော်တက်တန်ကိုငြင်းခဲ့ကြတယ်။အဲ့ဒီအချိန်မှာကောင်းငင်ကိုဖုံးအုပ်ထားတဲ့အညိုးကြီးတဲ့မိုးတိမ်မဲကြီးဟာခွာသွားပြီးတဲ့နောက်မှာဖျားသခင်ရဲ့သားသမီးတွေဟာတထေဖန်လို့ကောင်းငင်ကိုစိတ်စိတ်မျှော်ကြည့်ရင်ဖျားသခင်ရဲ့ဘုန်းတော်နဲ့ခရစ်တော်ဖျားဟာပလင်တော်ပေါ်မှာထိုင်နေတာကိုမြင်ကြရမယ်။ကဘာတစ်ခုလုံးမောင်မိုက်တူကြီးဖုံးလွှမ်းနေတဲ့အချိန်မှာ
但现在都是你听的你要带嘛阿林啊阿咩是你嘛撇把嘞然后说基督徒的阿姐变做了钱也阿林用机会别的可以打米瑞哈阿燕说面对阿林没说到过表家人的你够出来把嘞阿龙宝妈撇先讲一都能差别把嘞阿咩